ရှင်းအောင်မျိုးရင်းပြီးဆွေးနေတဲ့ဝိုင်းပီးရဲ့ရင်လိုင်းချုံမှာရင်းစည်းကနှုံနာတွေကိုခရီးစဉ်အကွာအဝေးလိုက်၄၀၀ကောက်ခံခြင်းဖြစ်ပြီး၅၀၀တထောင်ကောက်ခံပါက ရယူဆောင်ရွက်သွားမယ်လို့ဝိုင်းရဒီစီကနေခုလိုသိရပါတယ်ရင်းစည်းကပြောင်းလဲကောက်ခံတဲ့ဝိုင်းပီးရဲ့ရင်လိုင်းတွေအနေနဲ့ခရီးစဉ်အကွာအဝေးပိုင်းဖြတ်ပြီးကိစ္စမှာဂိတ်ဆုံးစီးနှင်းသူတွေကိုရင်းစည်းက၄၀၀ချက် ခရီးစဉ်တော့ခရီးတို့စီးနှင်းသူတွေကိုရင်းစည်းက၂၀၀ချက်တတ်မှတ်ထားတာဖြစ်ပါတယ်။ဝိုင်းပီးရဲ့ရင်းစည်းကပြောင်းလဲကောက်ခံတာနဲ့ပတ်သက်ပြီးဝိုင်းအားတီစီမှတွဲဘက်တွင်ရင်မှုဦးလျံကျင့်မှန်ကဝိုင်းအမ်ဂျီကိုပြောပါတယ်။ဟုတ်ကဲ့ပြန်ညာအဲ့လိုတော့ဟိုဘောတို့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 ပြန်လာမဟုတ်တယ်လား။ ဒီစတန်ဒီစတန်ဟိုဟာတော့ခရီးအကွာဝေးလိုက်သူတို့ခွဲပြီးတော့လောက်တာပါ၄၀၀ကောက်မယ်လို့အဲ့လိုမျိုးဒီပဲသူခရီးအကွာဝေးလိုက်သူတို့နော်အဲ့လိုမျိုးတော့ရှင်းလင်းထားတာရှိတယ်နော်သူတို့ဟိုအရင်ကတည်းကသူတို့ရည်ယူထားတယ်လေရင်းစည်းက၅၀၀တထောင်တော့အဲ့လိုမျိုး၅၀၀ကျော်ကောက်လို့ရှင်ကျွန်တော်တို့ကစပြတင်းလေဆိုအဲ့ကျွန်တော်အရင်ယူတယ်နော်အရင်ကတည်းက၄၀၀တော့သူတို့ဟိုအကွာဝေးလိုက်ရသူတို့ကခ
ိန်းနဲ့အထိအေးအေးယူထားတာပဲဖြစ်ပါတယ်။ရှမ်းကုန်းမြို့ရဲမှာနေ့စဉ်ရင်းလိုင်းပေါင်း133လိုင်းရင်းစည်းရေ3000ဝန်းကျင်နဲ့ပုံမှန်ပြေးဆွဲပေးနေတာပဲဖြစ်ပါတယ်။ဝိုင်းပြည်ရဲ့ရင်းစည်းကပုံသေးတတ်မှတ်နှုန်းထား200ကျပ်သာကောက်ခံနေတဲ့ Omni Focus ရင်းလိုင်းကတာဝန်ရှိသူတူကလည်း YMG ကိုပြောပါတယ်ကျွန်တော်တို့ကတော့ဘာမှတော့ပြောရည်တက်ဆိုင်အဖွဲ့ကြီးတွေကဒီလိုပါလို့တော့ရင်းစည်းကဒီစတိုးဖို့ကိစ္စတွေကတော့ငဘူကလေးကနေပြီးတော့မှရင်းလိုင်းဖွဲ့စည်းအောင်လုပ်ရပြီးတော့မှသူ့ပေါင်းပြီးတော့တောင်းဆိုထားတဲ့ကိစ္စလေးတော့ငဘူကလေးကရှိတာပေါ့နော်အဲ့ဒါတော့ကြားပါပြီခုရင်ခုရင်နေရတောင်းဆိုခဲ့တာပေါ့နော်ဒါပေမဲ့ဥရှင်ကြီးတို့ကြီးစားမှုတော့မရှိသေးဘူးကြာဒါပေမဲ့ခုနတော့တဲ့ရင်းစည်းကတုတ်ပြင်းမယ်ပါဆိုတော့ကျွန်တော်ရှိတော့ဘာမှမကြားသေးဘူးဘာကြောင်းကြားရမှလည်းမရောက်သေးဘူးကြာကြောင်းကြားရမှလည်းမရှိသေးဘူး200နှစ်ပိုင်းပေါ့နော်200နှစ်ပိုင်းဆို400ဆိုတာကြီးရပြီလား400ကကောက်လို့မရဘူး200နှစ်ပိုင်းဆိုတော့300တော့ပေါ့နော်ဘယ်လိုမျိုးတော့ပြောနေရတော့ရှိတယ်အဲ့ဒီတော့ဒီကောင်ကစာဖတ်စာမတော်ဘူးတင်ရတာလို့ဟောဒါဟိုအတူရောယူလို့မရသေးဘူးပါ